ဒီ SM collection နဲ့ပထမဆုံးဒီ live star ကလေးอ่ะပေါ့เนาะစာပြီးတော့အတူလွယ်လွယ်ဖြစ်တယ်ခုကကြတော့ဒါဒုတိယခြေလှမ်းအနေနဲ့ပေါ့เนาะဒီ time city မှာထပ်ပြီးတော့လုပ်တာပါဟုတ်လက်ဝှေ့ရတနာဒီဇိုင်းပေါင်းစုစုပေါင်းတော့အခုဆိုင်မှာခင်းကျင်းထားတာဆိုအမျိုးပေါင်း800လောက်ရှိပါလိမ့်ရှင်ဒီ9လပိုင်းစလို့ရှိရင် SM collection စလုပ်တာ3နှစ်ပြည့်ဟုတ်3နှစ်ပြည့်မှာကြတော့မဟုတ်ဘူး300ကန်ဆယ်မဲ့ဖောက်ပြီပါရှင်လက်ရရောစိတ် quality ရောလုံးဝမလျှော့ပေမဲ့လေဈေးနှုန်းကိုကြတော့လေအကုန်လုံးဝယ်လို့ရအောင်ဖက်ဖြစ်အောင်အမရောင်းချပေးပါတယ်အမခန့်ချက်အနေနဲ့ကတော့ဒါတသက်တာအယောင်လဲပေါ့နော်တသက်တာအယောင်လဲရတော့အမခံပါတယ်ကိုယ့်ရဲ့ဂုံသိက္ခာနဲ့လည်းအမခံပါတယ်ဟုတ်ဟုတ်ပြောလို့တာ3နှစ်နီးပါးဖြစ်နေပြီပေါ့နော်ဟုတ်3နှစ်နီးပါးဖြစ်နေပြီပုံမှန်အရင်တော့တော့မဆမုံတို့စလို့တုန်းကတော့ကိုဗစ်နဲ့တိုးနေတဲ့အခါကျတော့အဲဆိုင်မဟုတ်ဘဲနဲ့အရင်ဦးဆုံး online နဲ့သွားလိုက်တာပေါ့ online နဲ့သွားပြီးတော့မှအာနောက်ပိုင်းကျတော့မဆမုံတို့ဆန်းချောင်း garden ကမဆမုံအခန်းမှာပဲဆန်းချောင်း garden resident အိမ်မှာဒီလိုဆက်ဟိုစပြီးတော့ခင်းတာပေါ့နော်စပြီးခင်းတယ်အခုကကျတော့ဒါဒုတိယခြေလှမ်းအနေနဲ့ပေါ့နော်ဒီ time city မှာထပ်ပြီးတော့လုပ်တာပါဟုတ်အဲဆိုတော့ဒီ SM collection နဲ့ပထမဆုံးဒီ live star ကလေးပေါ့နော်စာပြီးတော့အတူလက်တွဲဖြစ်တယ်နောက်ပြီးဒီ SM collection နဲ့ဆိုလို့ရှင်မနေ့ကဟိုကန်လဲဆက်တယ်ပေါ့နော်အဲ့လိုဆိုတော့အစတည်းကမဆုရဲ့နိုင်ရှင်ရဲ့အတူတူပဲသွားပြစ်တယ်ပေါ့နော်အဲ့မှာအခုဆိုင်ဖွင့်ပွဲမှာမပြောဖွင့်ပေးတတ်တာပါတို့ဒီနေ့မှာဆိုရင်တော့ SM collection gems and jewelry ဆိုင်ဖွင့်ပွဲကြီးကိုကိုယူစွာဖြင့်စတင်ပြီးတော့မှဖွင့်နေတော့မှာဖြစ်ပါတယ်အဲ့ဒါလို့ရှင်မရခင်ဗျာအခုဆိုရင်တော့ကျွန်တော်တို့ဆိုင်တစ်ကြီးကိုဖွင့်လျက်မင်္ဂလာအချိန်ခါကြာရလာပြီဖြစ်တဲ့အကြောင်းမလို့ site ကြီးကိုဖွင့်လှစ်ပေးဖို့အတွက်ကျွန်တော်အဲ့ဒါလိုဂျင်းများကိုထိတ်ခေါ်ပေးချင်ပါတယ်ခင်ဗျာကျွန်တော်အခုရောက်ရှိနေတဲ့အသိပညာရှင်များဟာဒုတိယပိုင်းစီစဉ်မှာဆိုရင်လဲ Absam Collection Gems and Jewelry ရဲ့ design တဲ့ design ဆန်းလက်ဝှေ့ရတနာပစ္စည်းမျိုးစုံကို live stream ပြုလို့ရောင်းချပေးသွားမှာဖြစ်ပါတယ်ခင်ဗျာ1 2 3ယခုချိန်မှစ၍ Absam Collection Gems and Jewelry ဆိုင်တဲ့ကိုဘုံဘူးသားမျိုးဖွင့်လေးချဖွင့်ဝင်နေတဲ့အထူးအစီအစဉ်လေးနဲ့ကတော့အစွန်းစွန်းပြောသလိုပဲ discount လေး 20 to 30% discount ချပေးပါတယ်ပုံမှန်ဆိုလို့ရှိရင်တော့မဆိုဘူး 20% ပဲချပေးတာပါအခုကနောက်ထပ် 30% ပေါ့နော် 30% အထိထပ်ပြီးတော့ချပေးထားပါတယ်ပြီးတော့လို့ရှိရင်ဝယ်ယူတဲ့ customer တယောက်စီတိုင်းအတွက်ဘလာမပါ cancel မဲတွေစီစဉ်ထားပါတယ်ရှင်ဟုတ်ပြီဟုတ်လက်ဝှေ့ရတနာဒီဇိုင်းပေါင်းစုစုပေါင်းတော့အခုဆိုင်မှာခင်းကျင်းထားတာဆိုအမျိုးပေါင်း800လောက်ရှိပါလိမ့်ရှင်ဟုတ်ကဲ့ရှင်ဟုတ်အမခန့်ချက်အနေနဲ့ကတော့ဒါတသက်တာအယောင်လဲပေါ့နော်တသက်တာအယောင်လဲရတော့အမခံပါတယ်ကိုယ့်ရဲ့ဂုံသိက္ခာနဲ့လည်းအမခံပါတယ်ဟုတ်ဟုတ်အပြစ်စီအရင်စိတ်ဝင်စားတာကြောက်ထယ်လည်းစိတ်ဝင်စားတယ်အဓိကကြိုက်ဆုံးဆိုတော့စိန်တယ်ပေါ့နော်စိန်တယ်ရောကြောက်ထယ်ရောမှာအဲမစမို့လို့ဆိုင်ရလက်ရလည်းအရင်ကောင်းတယ်ပြီးတော့စိန်လား quality ရောအရင်ကောင်းတယ်အခုအဝယ်များဆိုတော့မစမို့နေမှာပဲဝယ်မယ်လို့စဉ်းစားလိုက်တယ်မစမို့နေပြေးသွားတာ big customer ဟုတ်တယ် Nation လည်းကြိုက်တယ်ရတနာပစ္စည်းတွေခုနကပြောသလိုပဲ Nation တို့ကြတော့လည်းဆိုင်ပေါင်းစုံအာနှွင့်နေတယ်ဆိုပေမဲ့လေမစမို့ဆိုင်ရဲ့လက်ရလေးတွေဆို Nation တို့အများအားသဘောကျတယ်တစ်ပတ်နဲ့တစ်ပတ်အများအား live လို့လာတိုင်းလေအရင်ဟိုဟာကနေဟင်ကနေနဲ့เนาะအများနဲ့ဟဲ့ဒါလေးမတူလာပြန်ပြီအစ်စ်ထွက်လာပြန်ပြီအစ်စ်ထွက်လာအဲ့ရှင်လို့ကြိုက်တယ်လို့ပဲပေါ့เนาะနိုင်ငံခြားကစတမာကြီးဆိုလဲတအားကြိုက်တယ်အမစီမှာဘူဆန်နဲ့လက်ရည်တော်တော်များလို့ပြီးတော့ခုနကပြောသလိုစိန်သားတွေကလေအကုန်လုံးအဲတတိလျအစအကြီးအထိဒီဇိုင်းတစားတွေတုံးထားတယ်ကြောက်ထည်တွေကအစပေါ့เนาะအဲ့တော့လက်ရည်ရောစိတ် quality ရောလုံးဝမလျှော့ပေမဲ့လေဈေးနှုန်းကိုကြောက်လဲအကုန်လုံးဝယ်လို့ရအောင်ဖက်ဖြစ်အောင်အမရောင်းချပေးပါတယ်အဲ့ဒါကြောင့်အဲ့ရှင်လို့လဲအမစီကဝယ်ဖြစ်တယ် big customer big customer တွေတော်ဘွားလဲဆိုတော့အရန်ဖြစ်ချင်တာပဲတော်လဲအရန်လောက်ချင်တာဝါသနာလဲပါငကိုတွေကအမျိုးသမီးကဈေးရောက်တာအရန်ဝါသနာပါပဲနောက်ပြီးတော့တော်အဲ့လိုငွေချင်းအပေါင်းသင်းမိတ်ဆွေလူချင်းလူခင်လည်းပေါ်တယ်တော်အဲ့ဒါကိုဝါသနာပါဆိုတော့တော်ယောက်ျားလည်းလောက်ချင်တယ်ဆိုတော့ကျွန်တော်အားပြည့်တယ်လေတော့မိမဘာမှမဟုတ်ဘူးနဲ့ငါရှိတယ်လောက်ဒါဘယ်လိုပဲဖြစ်ဖြစ်
အတူတူရောင်းရမယ်ဆိုပြီးအဲ့လိုရုပ်ကြည့်တာပါ customer တိုင်းရဲ့ feedback ပေါ့သူတို့ရဲ့ feedback ကဘာလဲဆိုတော့အဓိကကတော့လက်ရာကြိုက်တယ်စိန်ကောင်းတယ်ပေါ့နော်ဟုတ်အဓိကကတော့မဆုမွန်စီမှာစိန်ကတစားတည်းပဲကြိုက်တယ်ဂျင်းတုံးနဲ့လိုက်ပြီးတော့စိန်ဘူပေါ့နော်ဟိုဟိုရောပြီးတော့ညှက်တုံးတာမျိုးမဟုတ်ဘူးမဆုမွန်ဒီအလုံးစားလုပ်သေးကစိန်ကို quality ကောင်းကောင်းလေးပဲတုံးတယ်ပြီးတော့အဓိကက quality ကောင်းတယ်ဒါပေမဲ့ဈေးကိုအများကြီးမယူဘူးထိုက်တဲ့နဲ့အမြတ်အစွန်းနဲ့ဟိုကောင်းတဲ့ quality ကိုပဲပေးတယ်ဟို quality အညံ့ကိုတုံးမလားပေါ့နော်အစတော့ဒီလုံးလုံးမဲ့အချိန်မှာဘလုံးလောက်အတန်းလောက်ကိုစင်းပြီးတော့တုံးမလဲကိုစဉ်းစားကြည့်တဲ့အခါမှာကို quality အကောင်းကြိုက်တယ်ကွာအဲ့တော့ဒီအထည်တွေကလည်းမဆုမွန်ကအယောင်းလဲနဲ့လုပ်တာလေအယောင်းလဲနဲ့လုပ်တာဆိုတော့အချိန်တန်လို့ရှိရင်ဒါသူတို့ရောင်းမယ်ပဲဖြစ်ဖြစ်လဲမယ်ပဲဖြစ်ဖြစ်ကိုစီပြန်ရောင်းမယ်ဖြစ်စီဒီနော်အဲ့တော့ကိုကအကောင်းကြိုက်တယ်ကွာဒီလားအဲ့တော့သူတို့လည်းအကောင်းကြိုက်မှာပဲပေါ့ဆိုပေမဲ့အဲ့လိုမျိုးနဲ့ quality အကောင်းကိုပဲတုံးတာဟုတ်ကဲ့ပထမတစ်ခုကတော့စိတ်အရေးသွေးပေါ့စိတ်ရဲ့အရေးသွေး quality ကဘယ်ဆိုင်ထဲမှမတူဘူးအရန်က quality ကောင်းတယ်အမီးရဝိုင်းဆိုတော့အဲ့မှာ live တွင်နေလင်းတွင်နေသူ live တွင်အနည်းဆက်စုပစ္စည်းဆက်စုနေဟိုကြိုက်တဲ့ဥစ္စာလေးပဲနောက်စိန်သားအဓိကစိန်သားပေါ့စိန်သားရဲ့နောက်ပြီးတော့ဟိုအရောင်းလဲဆိုလို့ရှင်လေချက်ချင်းရောက်ပြန်ကိုကလိုအပ်လို့ရောင်းမယ်ဆိုတော့ချက်ချင်းငွေပေါ်ပေးတယ်အဲ့လိုမျိုးလေးတွေသဘောကျနော်လင်မယားနေရာဆိုတော့ပိုက်ရှင်လင်မယားနေရာဆိုတော့အရန်စိတ်ထားကောင်းသဘောကောင်းတယ်မအားတော့ဟို line ဘဝနေတွေ့ပြီးတော့ဗောနော်အာပေးရင်းနဲ့သူ့ရဲ့ဒီ design လေးတွေကအစအရန်လှတယ်ပါဇာနဲ့ပြီးဆက်ပြီးတော့အာပေးပြစ်တာဗောနော်အများတန်းလဲသူ့စီကနေအာပေးပါမယ်သူ့ရဲ့ design လေးတွေကမြင်လိုက်ရင်ဘယ်လိုမျိုးလိုချင်စရာပိုဖြစ်တာပေါ့နော်ပြီးတော့ပစ္စည်းရောက်ပါလေဒီပဲအရန်ကောင်းပါတယ်မသိရင်တော့မသိရဲ့အဲ့ဒီအောင်ပစ္စည်းသေးပေမဲ့လည်းသူ့ရဲ့ဟိုပစ္စည်းကပြောစရာမလိုအောင်ပေါ့နော်သေးလာချင်းတူတူတော့သူ့ရဲ့ပစ္စည်းကပိုပြီးတောက်ပါလေလို့ခံစားနောက်ရှောက်တော့လေအခုဒီနောက်ပိုင်းတော့မဆုမို့အဲ့လိုအဲကန်ဆာမဲတွေပေါ့နော်ဟိုအရှိလာတွေကဆိုလို့ရှိရင်လည်းတတ်တတ်မဲ့အဲ့လိုဟိုပါပေါ့တုံးလာတဲ့ချိန်တော့ပေါ့နော်အဲ့လိုတိန့်တရားကန်ဆာမဲတို့အဲ့ဒါမျိုးတွေလည်းလုပ်ပေးတယ်ရှင့်ဟုတ်ဒီ9လပိုင်းကျလို့ရှိရင် SM Collection ဆားလောက်တာ3နှစ်ပြည့်ဟုတ်3နှစ်ပြည့်မှာကျတော့မဆုမို့တိန့်တရားကန်ဆာမဲဖောက်ပေးပါရှင့်ဟုတ်အဲ့ဒီအတွက်လည်းကန်ဆာမဲလက်ဆောင်လည်းကန်ဆာမဲစာရွက်လည်းရမယ်ပေါ့နော်ဟုတ်ဟုတ်ငါတိန့်ဖို့ဝယ်တဲ့လူသားတွေကတစ်ဆောင်ရမယ်ရှင့်ဟုတ်အကြောင်းလဲဆိုလို့ရှိရင်အခုဆိုတနှစ်အတွင်းဆိုလို့ရှိရင်300ခိုင်လောက်800ခိုင်လောက်ဟုတ်တနည်းအထက်ဆိုလို့ရှိလို့ရှိရင် 0% ဖြစ်သွားပြီ။ဒါနှစ်နှစ်အထက်ဆိုလို့ရှိလို့ရှိရင်ဒါတော့ 2% အမြတ်ပေးတယ်။စိန်အပြင်ကိုကြောက်ကိုပါအဲ့လိုလုပ်ပေးလိုက်တာပေါ့နော်။ customer ကိုအဆင်ပြေအောင်ဘာဖြစ်လို့လဲဆိုတော့သူတို့ရဲ့အားနဲ့ပဲကိုကဒီနေရာထိရောက်လာတာဆိုတော့ဟုတ်အဓိကတော့မဆုမုံကစိတ်ထားကောင်းသူလို့ဝယ်တဲ့ customer တွေကလည်းမဆုမုံစိတ်ကိုသိတယ်လေ။အဲ့တော့အကုန်လုံးအပေးယူတဲ့ပါတယ် nation ကိုအဲ့တော့မဆုမုံဆိုင်မှာအလုပ်လုပ်ကြတာ nation တွေပြောပါတယ်နော်။ဟုတ်ရှိဆက်ပြီးတော့လည်းဒီထက်မကအောင်မြင်ပါစေခုနပြောတဲ့အတိုင်းဆိုင်ပေါင်းရာချီခွင့်နိုင်ပါစေဒီထက်မကအောင်မြင်မှုရဲ့ပိုင်ဆိုင်နိုင်ပါစေလို့ဆုတောင်းပါတယ်